ကုသဆက်မြန်ဆန်တဲ့ကိုဗစ် -19 ရောဂါကြောင့်စီဝိုင်းအေလုပ်ငန်းများလက်ပတ်မှုဟာရော့ကျသွားခဲ့ပါတယ်။ဒါကြောင့်ရွှေကူလက်ဝတ်ရတနာစင်များတို့ခောက်ရွှေပန်းစားများဝယ်ယူထားမှုဟာပြန်လဲရောင်းချလိုပါကအရော့တဲ့လက်ခပြီးစီရမလို့ပဲ။ပေါက်ဈေးတိုင်းရရှိတာကြောင့်ဝယ်ယူမှုတွေများလာတာဖြစ်တယ်လို့ရန်ကုန်တိုင်းရွှေလုံငန်းရှင်များအသင်းဥက္ကဋ္ဌဦးမျိုးမြင့်ကပြောပါတယ်။ချိုးလုပ်ငန်းတွေကတော်တော်ရပ်သွားပြီ။လုပ်ငန်းသူ့အ து ရပ်သွားတာလည်းအများကြီးရှိပါတယ်ကျွန်တော်ကိုဗစ်ကြောင့်။သူ့အဟိုတယ်လုပ်ငန်းတွေသူ့အ து ရပ်သွားတယ်။နောက်တော့ရှင်နန်း လုံငန်းတွေတို့အတူရက်သွားတယ်ရက်သွားတဲ့အချိန်မှာအဲ့ရဟိုလုပ်ငန်းတွေကဒီဘက်ကိုငွေရဒီဘက်ကိုရွှေတွေကိုတစ်ချို့တစ်ပွဲပြန်စီလာတယ်ပေါ့ကျွန်တော်ရွှေကပြန်ရောင်းတဲ့အချိန်ကြီးရင်ဒီရုပ်ရက်လက်ခတ်မရှိဘောဒီအတုံးအပိုင်းအစလေးတွေအဲ့ဒါကြောက်ကျွန်တော်စမ်းတတ်ထားလဲလွယ်တယ်ပြန်ရောင်းလို့လဲလွယ်တယ်အဲ့တော့ account ကိုအပိုင်းပိုင်းပိုင်းပြီးတော့ဝယ်ကြတာပဲငွေချစ်တတ်နေတဲ့လောက်ဝယ်ကြတာပေါ့ ရန်ကုန်တိုင်းရှိရွှေဆိုင်များအနေနဲ့အယောင်းဝယ်ပိုင်းအကမ်းနာတွင်လက်ရှိအချိန်မှာအယောင်းထက်ပြန်လဲရောက်ချတဲ့ရွှေများကသာဝယ်ယူနေရတာဖြစ်ပြီးရွှေစင်းတို့အနေနဲ့မြင့်တက်မှုတွေရှိနေတာကကပတ်ရွှေစင်းတို့မြင့်တက်လာမှုနဲ့ရွှေပိုင်းစာညာဝယ်ယူလာမှုတွေဖြစ်တယ်လို့ဦးမျိုးမြင့်ကတုံသက်ပြောပါရစေ။ကျွန်တော်တို့နေ့စဉ်ပိဿာချင်း200လောက်ကိုရောင်းဝယ်လုံနိုင်အောင်ကျွန်တော်အစီအစဉ်လုပ်ထားပါရတယ်။ဒါပေမဲ့အဲ့လောက်တော့မရှိသေးဘူး။ခုထိကတော့ပိဿာချင်း300လောက်တော့ကျွန်တော်တို့ပြင်ဖြစ်လာပြီပေါ့။ ကျွန်တော်အရင်လိုအော့တော့တောင်းနေမဖြစ်အောင်ကျွန်တော်ရောင်းဖို့လဲရန်ထားတယ်သူရောင်းမယ်ဆိုရင်လည်းဝယ်နိုင်အောင်အကုန်လုံးငွေကြေးစီစဉ်ထားတယ်ပေါ့ပြည်ရင်းရှိစင်းလုံးများအနေနဲ့အေဗယ်လာ30ရက်တွင်အခောက်ရွေတကြက်သားကို7760900ကျက်နဲ့ကပရွေစင်းလုံးတောင်းအောင်ဆအကိုအမေကန်ဒေါ်လာ1911ဒေါ်လာဈေးနှုန်းရှိခဲ့ပြီးမေလ22ရက်တွင်အခောက်ရွေစင်းလုံးတကြက်သားကို7215000ကျက်နဲ့ကပရွေစင်းလုံးမှာ ตองซะโกอเมริกันดอลลาร์1,253ดอลลาร์ที่ขึ้นเข้ามาจาก3แบตတွင်มาปี่တွင်ຊີຊင်းໂນອ ની ແນ5000ຈോຍມິດແຕກຂેပါໄດ້ຂະນາຈົນແຍກກູກູວ່າ